Luli. Wah, wajah jangan kari kan lagi. Wajah udah kali. Wah, ada. Tapi ni ni. Ini tahun apa? Ini tahun dah. Kau minta apa jadi nak wawa kah mawa? Tule bukai di mana kah baca tahun ni awak? Hahaha. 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 Okay, tu tinggal. Pernah kubang buat sari, no? Kuah tanai tu. Saya lah kuah cikong mah. Ayi kuah cikong, ni memang awal. Kau mana? Di buat tu kau mana? Oh, di buat tu kau mana? Di buat tu kau mana? Jauh. Kau yang di buat sari kan? Kau jangan kubang awal ni mah. Juli biasa. Kau yang mula main sari. Hey! Kau saya mengelawa. Kau ni yang siapa ni? Ini tahun ni lah nana. Belum sorang. Lawan sama siapa? Mana ba? Mana? Tono apa? Mana ba? Mana lah? Mana? Kau mau melayu mana? Atau? Kau siapa? Tadu ba? เนาะอ๋อเนี่ยไม่เอาอ๋อเอาแล้วไปดีกว่าเฮ้ยก็มาช่วยพี่หน่อยพี่เลยเราจะติ้งจะต้องเราไหมพี่ถ้าเราอยู่อย่างเนี้ยถามว่าไม่เอาเออว่าเตะเวชีเอ๋เตะเวชีเอ๋เตะเวชีเอ๋ที่บ้านเราพี่ไอ้เจ้าจีกงฮะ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 
这他来了你。你也要干嘛好好好。好的，赶紧，这个。门内啊，住哈，我咋住啊，我咋分？高嘛，就管那面呗，管就管那边嘛。大锅板。没得了高的，没啥子了高的啊，对。大锅边上的高。你为了给你看看你有没有什么对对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 对
แค่1 2 2อ่ะเนี่ยยายก็ดีกว่า1 2 3โหต้องคนเราผ่อนตัวฮะตะวันเราอ่าทุบเลยซื้อถูกอ่ะเหรอโอ้ที่ป่วยตัวก้าวมาเราใหญ่มาไนไฟโอเวอร์มานั้นเสียเนี่ยอาไปจ้ะบ่าวเราไปสิบาดดีๆเก็บสิบาดเราเป็นไปอ่ะขึ้นเลยนะไนเสียลงไปท่าจ้ะบ่าวไม่ลงอ๋อน้องนี่ป่วยก้าวนี่ลาบ่าวไม่จ้องมามอแน่ไม่เปลี่ยนได้บ่าว เจ้าไม่ใช่เจ้าไม่ใช่เจ้าเนี่ยเจ้าเนาะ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 เจ
တော့ဘူးတော့ဘူးတော့ဘူးလေပုံမှန်လိုက်ရည်လဲဟိုအမှတ်များလဲလို့ပြောမလို့လာကြတယ်ကောင်းအောင်လားတင်းတော့ပုတ်ပါရဲ့လက်သေးချိုးနေလို့ပါခမီးပေါ့ကောင်းအောင်နေလားဟမ်ဟာကိုရဲရာကိုကြီးဘုတ်တပြောင်းလားဟမ်ကိုကြီးဘုတ်တပြောင်းလားကျောင်းဆရာတော့မလာဘူးလားဘောမှန်လေခင်ဗျာကျောင်းတော့ထင်တာတော့သူရက်နီလောက်မှသူတက်ခဲ့လာမှာမဟုတ်ဘူးဒီမှာတကယ်တော့ငါမြင်တယ်လားအဲ့လိုတော့ထင်တာအတိအကျတော့ကျွန်တော်ပြောပြလို့မတက်ဘူးကျောင်းဆရာမလာသေးဘူးလားကျောင်းဆရာမလာသေးပါဘူးတော်တော်ကဘလူပွဲဟုတ်ဆက်ပွဲတင်ပေးမယ်နော်ခုနောက်ကျွန်တော်ပေးနှစ်ပေးရနေပြီတော့မင်းသားလေးပေးနေပြီပြီပေးနေဒီလိုပဲဆရာသေးမရှိဘူးလီကိုနဲ့လေပတ်now ပေးတခုထားပါမယ်လီယိုသားကိုဆိုပြီးတော့ဘဖြိုးဘဖြိုးပြီးလာရရမောင်းနေတယ်လေကပပလေးကြီးတယ်ဟေးဒီချက်ကလူပြန်ကြဲဟိုစင်တာဘူးပြန်ကြဲရမှာမလို့ဘာလဲထားလီယိုပါဘောမလာဘူးဒီဘောအမတ်လူနာဒဲဟောเดี๋ยวผมตั้วไปเลยจ้ะเดี๋ยวผมหนีได้5นาทีครับคนแรกดาดิเดี๋ยวผมดาดิคือเมียยังดาดิดีมากครับดีมากมื้อเนี่ยดีมากอะพูสิတော့อะพูก็พุ่งจองสิเลยจองวินมิตรญูสิครับโอเคครับမင်းကမျိုးကြောင်လေအဲ့ဒါကျွန်တော်တို့ခုကအဲ့ဒါမင်းကမျိုးကြောင်မကင်ကြောင်လို့ပြောတယ်အခုကနေတော့ဒီပေါက်ပြောင်းလာအပြင်မြေကျွဲလိုက်လာအပေါက်ပါပေါ့ဒီကငါးရောက်ပြီငါးရောက်ချင်းကြတော့မခက်ကြတော့နားလိုက်ကျွန်တော်ခက်တယ်နားလိုက်ဟုတ်ကျွန်တော်ကတော့ကြီးပေါ်ငယ်เดี๋ยวเดี๋ยวก็ให้เลยชิมดูครับไอ้เนี่ยปิดเข้าไปโอเคนะที่ทําด้วยใช่ไอ้เนี่ยก้าวอยู่อ่ะนี่ก็มาไอ้ดิแล้วเค้าเนี่ยมาเราก็เลยชะถองเลยเออไม่เตียนไอ้นี่ก็แล้วก็ซีโร่อ่ะเนาะเลยมาครับยีอ่ะยีเราจนไม่ลงไหนแล้วตกไปแล้วจนไม่ได้ยังไอ้นี่ก็เลยคือไอ้ตัวเตยก็เลยปิดแล้วไม่ได้หรอกကိုမင်းရှိရတော့ကိုကိုဆိုင်တော့ပါဆီကကိုမင်းကြီးတော်ကိုလာရမယ်ကိုရုံးမလာခဏအေးကြီးထောင်းလိုက်ကိုကတော့တင်းနေတာဒီတိုင်းကပြန်စီသွားတယ်လေကျွန်တော်တော့တင်းတယ်ဟုတ်ပါဘူးအဲ့တော့ကိုကြီးကျွန်တော်တော့တဲ့လို့နေရစီတော့လာတော့ကိုကိုတိုင်းတော့ကိုကြီးကတင်းတော့ဒီဘက်ကနေမျိုးသုံးရောက်တွေ့ရကျွန်တော်ရောက်ရမှာ
เสียดายนะนี่ตัวจ๋าเลยเออเสียดายนะเนี่ยอ๋อแล้วอย่างนี้กูจะว่าอะไรกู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 ว่าอะไร
ไอ้เนี่ยฮะแล้วชอบပြောเนี่ยอะยังไม่ป่าวล่ะคุยด่วนนาบาเลยอะยังกูมิงลาเลยบาอะยังฉันเนี่ยคุยนี่นะบากูมิงลาเลยอะยังไม่เข้ามาป่ะบาฉันอะยังไม่เข้ามาเจอเมย์เนี่ยฉันเนี่ยมิงลาเลยเนี่ยติๆเตะละบาวงๆเว้ยฉันต้มแม่ย่าจะม้อตัดบาไอ้จังฉันดูลาเลยดิบาฮะเอ้ยฮาราชิเอะทำไมก็เองทำไมจะถูกตึ้งคือแบบเปล่าตัวนี้อุ้มเองนะเปล่าใช่ก็แบบนี้มาดูอยู่ไหมมาดูอยู่ไหมอะไรซะเต๋อเต๋อเต๋อเจ้าว่าเต๋อใช้ขอชูไปมั้ยล่ะขอชูขอชูไปอยู่มั้ยก้าวนี่มั้ยกล้วยอ่ะก้าวนี่มั้ย74กูมุดแล้วส่งมาทีมั้ยเนาะအော်အရင်ဟုတ်ပါတယ်ကျွန်တော်တို့ကအရင်ပါပါတယ်ကိုကြီးလည်းကျွန်တော်ပါပါတယ်တောင်းတောင်းလောက်ကကျွန်တော်တို့ရိုက်တက်ပြီးချက်ထားလိုက်ရယ်ဘုံမင်းသားရဲ့အဲ့ဒီတိုင်ခရိုသက်သက်ကံပါကျွန်တော်တို့ဘောလီဘောပိုက်ရောက်ကံပါနော်တော်တော်ပိုက်မို့ဘောလီဘောပိုက်ရောက်ကံပါဘုံမင်းသားလေးကျွန်တော်တို့ကျွန်တော်ကျန်ရန်တောက်ဆက်ဒီဘက်နှစ်ဆလောက်ရှိပါကျွန်တော်ကျန်ဘောလီဘောပိုက်ရောက်ကံပါပါเออมาดูล่ะมาดิงาดาวเปลี่ยนเซ่แล้วมาจนเซ่ยังบลูลงกูเลยไม่อ่ะขยายไปมั้ยดิไม่ปาล้อนะไอ้โฟบาชิมันเบลิลุเบลิลุป่วย5000เท่าป่าวบาเลยตาเพี้ยเลยย่ออ่ะดิไม่กล้าลงอยู่ตัวละนะเฮ้ยเอาเดี๋ยวกูซิกว่าน่ะเจอกันแล้วกูหนีบาเปียเกเรเท่เกเรเท่อันนี้เหรอแล้วจะกูจะฆ่าไอ้พวกนี้เอาดิลักับเบลูซิล่ะดิเล่าบ่ล่ะดิเล่าแกเล่เบลิก็ไปตัวนี้กูจะตะบวยใส่อ่ะ1%เนี่ยแล้วดิไปเนี่ยยันได้ลงมาตัวนะแล้วมันชัดๆไปเลยเฮ้ยเอาตัวมาชัดๆไปเลยเราคงจะ
ဟုတ်ကဲ့ဒါကျွန်တော်ဗိုလ်ရပိုက်ကြီးပဲကန်တာကျွန်တော်အားကြောင့်ဒီပိုက်ကြီးကြာကျွန်တော်ဆော့ရင်အားကြောင့်မဟုတ်ဆင်းမဆော့ဘူးဟုတ်ကောဒါပိုက်ရတခုတခုဝယ်ရမှာကြောက်လို့ပြောင်းပါနေရဟုတ်ဘူးဒီလည်းကောင်းအောင်လည်းပိုက်ကြီးပဲဟုတ်ကဲ့ဟုတ်ကဲ့你那边围着空啊，空在发的。不是啥呀？第三个呗，这第一个。喂，明天咱买。不录呀，那是那是那边的。哦，拿来吧。哎，好了，走吧。好，哥们。我妈说了，路来那边停不了呢。然后路过嘛，进来呀，我妈说了，那边呢，中队呢。到位的，把我身上照着。ဒါကျွန်တော်တို့ကနားလည်မှုရှိရတာနဲ့ကျွန်တော်ပြောရှင်ရတဲ့အချိန်မှာပိုင်ဆိုင်ရမှာ။ဘုမတို့သူများအမှားတွေကျွန်တော်လိုက်ခံစားနေရတယ်။ကျွန်တော်စိတ်ညစ်စရာပူပင်တော့ကရည်ဂျာပါတာတွေကျွန်တော်ပေါင်းများနေရပါလိမ့်မယ်။ဟုတ်ပါတယ်လို့။ဆိုရင်အိုက်ကိုအဲ့ဒီပြောနေတယ်။အကောအာဒီကိုရမ်းတော့မှာလဲကွနော်။မရလည်းလားဘိုးကြီးမပေါင်းမှာပါ။အေးနိုင်မှာတမက်ထက်တက်ပါလေ။ဩသူသူရမားနဲ့မกินပါဘူးကွယ်အဲအိတ်ရှင်ဟာဟာနိုင်အိတ်ပါဟိုက်ဟိုက်ဘယ်လောက်လဲကဲမေဒီမြဆောက်လောက်ပါနော်ဘာမှတော့ပတ်တာမဟုတ်ဘူးကြိုးမြဆောက်လောက်ယူရနော်ချောင်းတော့လက်အိပ်ပါကောင်းပါအခုလက်ရှိတရားဒိုင်ရန်ကောင်းပါငါပြတ်သားပါလေသူလည်းမဆောလည်းမကင်းဘူးလည်းနော်ဘုရားခါနေမှာလေးရှိတတ်ပါတယ်နိုင်ခွာတော့ဘာဆင်းတယ်တော့မရည်စင်းနေတိုင်းတော့မသူကျင်မှန်းနဲ့ကင်းနေဆိုတော့မရှိပါဘူးနော်ဒါလူလူတိုင်းပါပဲလူသားရတာနားလည်ပြရမှာဘာဘုံမှာလူတိုင်းလူတိုင်းပေါ့နော်ခွေးဥစားကတော့ပေါက်သွားပါပြီခွေးဥစားပြီပေါက်သွားဒါပေမဲ့သူ့ရဲ့မမတ်စရာထဲရောက်နေပါလေခွေးဥစားတင်းတော့ညော့နေတယ်ဟုတ်ပါတယ်ခွေးဥစားတင်းတော့ညော့နေတယ်သူ့မတွဲရကြတော့မတွဲရကြတော့တွဲမဲ့လူလည်းမရှိတော့ဘူးတချင်မပြတ်လို့ရှင်ဟုတ်ပါတယ်အဲ့ဂုံကျော်မနေ့ကတူဂုံကျော်ရှုံးတယ်အဲ့ဂုံကျော်ပွဲပြန်ပြီးတော့ရှိပါတယ်ပြီးတော့တင်းတော်နဲ့ကပူနဲ့နှစ်နှစ်တစ်ပွဲနှစ်သုံးပွဲလည်းပြန်ဖြစ်မယ်လို့ပြောရတယ်ကျွန်တော်ဒီရပိုင်းနဲ့မဟုတ်ဘူးဘုံကျော်ကပူနဲ့ဆိုဘူးဘုံကျော်တားကိုရဲ့တီဟရဲ့မဖြစ်ဘူးမဖြစ်ဘူးလားကျွန်တော်ကြောက်သွားရစီသူတို့ပြည့်ကြော်လို့ကျောင်းမှာလည်းဖူးဘယ်နဲ့ဆယ်ပါလဲဟာတားကိုရဲ့တီဟကိုရုပ်ချွချွနဲ့ကောက်လေအဲ့ဒီကောက်လေးနဲ့ဟာလားဘလူကန်နဲ့ကောက်လေမဟုတ်လေမဘကင်းလေမက်စပီမက်စပီသူစပေါ်တာပေးမယ်လို့ရှိရဲ့တဲ့တော့ချမ်းတယ်ဒါပေမဲ့ခုနကတော့လည်းတက်ချင်းမရှိဘူးလေသူကြောက်ထိုင်ကန်လို့လည်းတားကိုလည်းကောင်းတယ်ကြည်ရတယ်ကောင်းတယ်ကျွန်မကောင်းတော့မလွယ်ဘူးကျွန်တော်ကိုယ်မှလူလူလူပဲရဲ့ကြာနောက်တားကိုဟိုတကပွဲကြီးဆိုတော့ကျွန်တော်ကြည့်ရတော့ကောင်းလိုက်တယ်မဟုတ်ဒါနှစ်ပေါင်းတော့လည်းမဆော့မှလည်းမက်စပီနဲ့ဆိုတော့ငါဒီဘက်ပဲထည့်တော့ဟမ်အဲ့ဒါလည်းမသိဘူးအခုခိုင်တယ်ဆိုရင်တော့တော့ရှောက်ကားတယ်ငါခဲ့ဘာဖြစ်နေဒီကြာကဘာကြည့်ဗီဒီယိုပြန်ရလာတယ်ဒီလိုမဟုတ်ဘူးမင်းရောကားတယ်မဟုတ်ဘူးဟိုဘဲလေးပါနှစ်တင်ဖိုက်တာတော့မကြိုက်ငါငါကူတယ်ဟိုငါလည်းတော့တော်စဉ်းစားရမှာသူဟုတ်ပါကြီးဘဲလေးငါလည်းဟုတ်လေငါလည်းတော့တော်စဉ်းစားရမှာတော့နှစ်တင်ပေးပါမယ်ဘွေးဘူးဆိုငါအသာမထွက်ရတော့ဘုံကျော်ဥသာသူ့ဥသာနဲ့အသာမထွက်ရအောင်ကြောက်တယ်ကွာအင်းတို့ညံ့ပါလေ။ဟုတ်တယ်။အဲ့တော့ပြင်ပြရအောင်။ဆက်တော့ကြောပွဲချင်းပုံ
ကျွန်တော်မောင်းလည်းမရောက်တော့ဘူးလေ။မောင်းလည်းရောက်တယ်။ဒီနေ့မှာအစ်ကိုကြိုက်တော့လေ။မောင်းစီကိုမလာဘူး။ကျွန်တော်ဆရာကြီးတို့လာပြီးကျွန်နေပါလေ။မဲ။အမဲ။ကိုတော့မလာ။ကိုကိုမန်းတက်တယ်။လာပြီးတော့ခုနကကိုမန်းမကိုဆွာတယ်။ဒါမှမဟုတ်ကျွန်တော်ဖိနက်စီတက်ပြီးတော့ဆိုရင်ဘုံမှာပါတယ်။ဖိနက်တခါရှိတယ်။လောက်ရတော့ခေါ်လို့တောင်း။ပတ်တူးတက်တယ်။အားကြီးတယ်။ဒီကြိမ်ခတ်မယ်လေ။ဒ
တယ်ဆိုဆော်လေးမရှိကျွန်တော်ဘေးနားမှာသူကလိုက်ပြီးတော့ကျွန်တော်ဥစားစားတော့မှာသူကစားဖို့သူပြူစွဲနေပါတယ်ကျွန်တော်ဘုဒ္ဓတော်ကြောင့်ရခုဆိုရင်စိတ်တွေကြောင်းနေတာနာခုကခုနဲ့သိတော့ဖန်ပါတယ်နိုင်အောင်ဆက်ပါဟုတ်ကဲ့ပါပြောပြပါမယ်ဗျသူတို့ချင်းကပ်ပြီးကျွန်တော်ဒီလာရတယ်လာပြီးမှသူတို့ပြန်ရမှာဗျကျွန်တော်ဆွဲစားတော့ဒါကြောင့်တော့တရေပလာလေ1 over 2 over 7 man ကိုအောင်လိုက်ပါလေခင်ဗျာကိုအောင်အသက်အရွယ်နဲ့မလိုက်အောင်လိုက်ပါလေကိုစားတောင်းတန်းသားနဲ့ကိုစားနဲ့ဒူးလေးပြန်ကစားမယ်ကိုတစ်ခေါက်တော့ကိုကြီးတစ်ပည့်အိမ်မဲဝေးဝန်းကိုမောင်းဟုတ်ပါလေကျွန်တော်ကောင်ရေဝန်လိုက်တာတင်းဆိုရဲ။ဟုတ်တယ်ဟဲ့။ဝန်လိုက်တာတင်းဆိုရဲ။ဟဲ့။ဟာ။ဒီကောင်းတယ်ဒီကောင်းတယ်ခင်ဗျာပြန်ဆန်ပါလေ။နောက်ဖွဲ့လာတာနဲ့အားနေတယ်ပေါ့နော်ဒီမှာရှိတဲ့လူတွေကမြင်းမတို့သင်ကြီးတို့ဆိုတော့ကျွန်တော်ရှိမှာဒီခွေးလက်တို့ခွေးပူတို့ကြောင့်ကျွန်တော်လည်းအားတော့နေတယ်ပေါ့နော်တို့ဒါနဲ့ဖြတ်ဖို့ကြတော့နေအင်းအားနေတယ်ပေါ့ဒီသင်ကြီးတို့ဆောက်တယ်သင်ကြီးတို့မြင်းမတို့ဇီကွာဇီကွာလည်းမနိုင်ဇီကွာလည်းနားလိုက်တာအာရုပ်တရက်ကြီးကပ်ဘလူးလာတယ်မဟုတ်ဘူးဇီကောင်တို့တမတ်တက်တော့ပါဘူးကိုရကောင်းလိုက်ဘလာကြီးဟောဝမ်ဟောဝမ်ဟောဝမ်ပါအဘိကစားပဲကွာတော့တုတ်ခါပြင်တာဒီပွဲပြီးခါတပွဲမကစားဘူးတင်းဝိုင်းတားရေရေရို့ကွာဆရာကြီးရဲ့နိုင်မီဦးရှောင်းပေးမယ်လို့နိုင်မီဦးရှောင်းပေးမယ်ဆိုလို့ဟမ်ကိုရဲ့အဲ့ဒါလေးပဲရှိပါသေးတယ်ဟုတ်ကဲ့ဝမ်းပါဆရာကြီးတော့ဒီပွဲ၅ကြောက်တဲ့ရာနော်အားနဲ့ကျွန်တော်လည်းဟုတ်ပါတယ်ခုခုလေးလိုက်ရအောင်ကျွန်တော်အားရှိတော့ဗျာဟုတ်ပါစိတ်ဖွားရနွားရဟုတ်ပါကျွန်တော် aviation လို့ဒူပါမယ်အဲ့လိုမျိုးမှကျွန်တော်ဘောကြောင်ဟုတ်ပါအင်းတော့ပြောပါတချင်းကအပိုင်တော့ဟုတ်ပါရမလားဇဝဲကြရဲ့တချင်းကိုအပိုင်တော့ဟုတ်ကဲ့ကျွန်တော်ဓာတ်နဲ့ကျွန်တော်ပေးရမှာစလည်းဘုံဘုံဘုံစားဝိုင်းနော်ငါစတန်းကိုရမယ်ဟမ်ငါဘာမှမစမ်းမရှိပါဘူးဘယ်လိုလဲဟဲ့ဒီပွဲဒီပွဲကျွန်တော်အမှန်တိုင်းပြောရင်ပဲနောက်တင်းပွဲတွေထက်လာမလားနောက်နေ့တဲပွဲထက်လာကျွန်တော်လည်းအရင်ပဲလာတော့ဒီနေ့လာမှာပါဘုခမဒူပွဲဟုတ်လားဘာလို့လဲဆိုတော့ဟိုပွဲ၅တော့ပါသွားငါတော့ပြန်ပါဘူးတင်းတော့ဒီလိုပါပဲပိုင်ပွင့်ပြီးလိုက်နေရဘူးတို့ဘွယ်အားပေးဘယ်လိုမှမရှိတော့လောလည်းဘယ်လိုမှမရှိသေးပါဘူးတို့ဘွယ်ကြည့်ဖို့အားပေးဘယ်လိုဟိုးတော့ဈေးကွက်ပွဲလေးတည့်ပြီးပါလားဟုတ်ကဲ့ဈေးကြီးတဲ့ဈေးကွက်ပွဲကတော့တော့မဟုတ်ကျွန်တော်တို့ပြည့်ရမှာလားတည့်တော့တည့်နေပါလေကိုရ
ဒါမဟုတ်ကြီးကြီးလို့ထူးထူးပွဲရတော့ဘယ်လေးဟိုးဟိုးတော့ရတာပဲကိုကြီးကိုထိုင်နေပါလေထိုင်နေပါခင်ဗျာစိတ်ဆိုးပြီးတော့တို့စိတ်ဆိုးဆိုးမှာမဖြစ်ပါဘူးဟုတ်ပါတယ်တင်းတော့အကောင်းဆုံးဆုပေးတယ်အဲ့ဒါတော့ဒီနေ့များပါပြီနော်တို့ live နဲ့လူအကောင်းဆုံးဆုပေးရမှာဒီနေ့များပါတယ်လို့ပဲနော်ပေးပါမယ်ဒါနဲ့တင်းတော့ဘယ်တော့ကောင်းအောင်မင်းသားလေးမမှီပါဟုတ်ပါတယ်ကျွန်တော်သိပါတယ်အဲ့ဒါဟုတ်လည်းတော့ခုခုချင်တယ်ဟုတ်ပါတယ်ဒီပါဝင်ကြည့်တော့ပါစားပွဲဟိုပိုင်နော်ပါစားပွဲအပိုင်ကတော့ online လေးနော်ကိုကမဆွဲကြတာကအခုမြင်တဲ့အတိုင်းပဲလေဟောကျွန်တော်ပြောတာကိုကမဆွဲလို့ဆိုတော့ကိုမဆွဲဘူးဆွဲတော့လေကိုကမလည်းကိုမလည်းတော့ဘာမှမလည်းဆွဲချင်တယ်နော်ဟုတ်ဘူးဘူးမလည်းပြသမီးအားနေတယ်မင်းအဲ့ကျွန်တော်ကသမီးအားနေတယ်ပြီးတော့ဒီမှာဘာပဲရှိရောလားလူလူတို့ကမှတော့ပွားရလေးပါပဲပြောလို့ဟုတ်အများကြီးပွားရတယ်ဒီအိုင်းနဲ့ဟိုနဲ့ကိုတင်းသွားတယ်မျက်စိမြင်တာဟုတ်တယ်ဟိုဝိလောဒိုဝိုင်တူပါဟိုဝိလေးတက်တာရဟုတ်တော်တော်လေးတော့တက်တာနေပါဗျာအရှင်းအရင်တော့ကောင်းသေးတာအတွင်းဆက်မရသေးဘူးပေါ့တအားယူပြီးပါလားပြီးပါလားငါလည်းတော့ပြီးတော့မှာပါဗျာဘိုက်ကြီးဟုတ်ကဲ့ပြီးပါလားသတိဆောင်ပါဟုတ်ကဲ့ပြီးပါပြီနော်နောက်ဆက်လက်ကျန်တာကမင်းသားလေးနဲ့ဝုံဝဲပွဲရှိပါတယ်ဟောမဟုတ်ခမောက်နဲ့ဝုံဝဲရှိပါတယ်ဗျခမောက်နဲ့နော်ဆက်ပြီးကြည့်ပြီးပါ